အားလုံးပဲမင်္ဂလာပါကင်မရာကကြီးဘေးကနေကြိုဆိုလိုက်ပါခုကျွန်တော်မျှဝေပေးခြင်းနဲ့ဒီပညာလေးရတော့ Messenger မှာအစကနေပို့ထားတဲ့ဖိုတိုတွေကိုပြန်ချရနည်းလမ်းလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးကမသိသေးတဲ့မိတ်ဆွေတွေUAV လုပ်ပေးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်မိတ်ဆွေသိချင်တဲ့အကြောင်းလေးတွေရှင်းလဲကျွန်တော်ရဲ့ comment မှာဖြစ်ဖြစ်ချက်ပေါက်မှာဖြစ်ဖြစ်လာရောက်မေးမြန်းလို့ရပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ Messenger မှာအစကနေပို့ထားတဲ့ဖိုတိုတွေကိုပြန်ချရနည်းလမ်းလေးကိုကျွန်တော်မျှဝေပေးဖို့အတွက်ကျွန်တော်တို့ Messenger လေးကိုတစ်ချက်ဝင်ပါမယ်ပြီးတော့မိတ်ဆွေအစကနေပို့ထားတဲ့ဖိုတိုတွေကြည့်ချင်တဲ့သူရဲ့ချက်လက်တွေကိုတစ်ချက်ဝင်ပါမယ်ပြီးတော့ဒီမှာကျွန်တော်မျှပြတဲ့နေရာလေးကိုတစ်ချက်နှိပ်ပါမယ်ပြီးတော့အခုနည်းနည်းလေးဆွဲချမယ်ပြီးတော့ဒီမှာကျွန်တော်ဝိုင်းပြထားတဲ့ View Media File and Links ဆိုတာလေးကိုတစ်ချက်နှိပ်ပါမယ်โอเคကျွန်တော်ဒီနေရာလေးမှာမိတ်ဆွေကကျွန်တော်တို့အစကနေပြီးတော့မှတစ်ဖက်သူပဲဖြစ်ဖြစ်ဒီဘက်ကိုပဲဖြစ်ဖြစ်ပို့ထားတဲ့ဖိုတိုတွေကိုကျွန်တော်ဒီမှာပြန်ချလို့ရမှာပဲဖြစ်ပါတယ်အလွယ်ကူဆုံးပြန်ချလို့ရတဲ့နည်းလမ်းလေးပဲဖြစ်တယ်ပေါ့နော်ဒါဆိုရင်တော့ဒီလမ်းလေးတိုင်းအသုံးပြုကြည့်လို့အဆင်ပြေမယ်လို့ထင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ပါမယ်ခင်ဗျာ